ကိုလိုချင်တဲ့ဘဝတစ်ခုကိုရဖို့ကိုကိုယ်တိုင်ကြိုးစားအားထုတ်မှုတွေမဖြစ်မနေထဲမှာကိုရလိမ့်မယ်ကိုလိုချင်တဲ့ဘဝတစ်ခုတော့ရှိတယ်ဒါပေမဲ့ကြိုးစားအားထုတ်မှုတွေမထည့်ဘူးဆိုရင်ကိုလိုချင်တဲ့ဘဝကအိမ်မက်တစ်ခုပဲဖြစ်သွားလိမ့်မယ်ဒီတော့ကိုနဲ့ထိုက်တန်တဲ့နေရာကိုတော့ရောက်ကိုရောက်သွားမှာပဲအဲ့ဒီနေရာကိုရောက်ဖို့အတွက်အခုချိန်ကစပြီးတော့ကောင်းသောပြောင်းလဲမှုတွေနဲ့ပဲနေထိုင်ပါမောက်မာခြင်းကလူတွေကိုမန်တက်စေတယ်အမှန်ကိုမမြင်အောင်ဖုံးထားနိုင်တယ်အဲ့ဒါတွေကပဲကြာရှုံးမှုတွေကိုမွေးဖွားပေးလိမ့်မယ်ဒီတော့မမောက်မာပါနဲ့အမှန်တရားတွေကိုပြောပါအမှန်တရားတွေနဲ့ပဲနေထိုင်ပါအဲ့ဒီလိုအမှန်တရားတွေကိုပြောခြင်းအမှန်တရားတွေနဲ့နေထိုင်ခြင်းကတလောကလုံးကိုကိုဟာလှည့်စားနိုင်တယ်ဒီတော့အမှန်တရားတွေနဲ့ပဲပြောပါအမှန်တရားတွေဟာကိုယ့်ကိုသဘောကျလာစေဖို့အတွက်အများကြီးထောက်ကူပြုတယ်အခုလောလောဆယ်မှာဖြစ်ပျက်နေတဲ့အရာတွေပေါ်မှာကိုဟာလွှမ်းမိုးနိုင်မှုမရှိဘူးဆိုရင်တော့ဖြစ်ပြနေတဲ့အရာတွေနဲ့စီမျောနိုင်အောင်ကိုကိုကိုထိန်းကွပ်သွားရမှာပဲလူကြီးလူကောင်းတွေနဲ့ဆက်ဆံပြောဆိုတဲ့အခါမှာသူတို့ထက်ပိုတဲ့ gentleman style နဲ့ပိုပြီးတော့မှဆက်ဆံရမယ်သူများတွေထက်ထူးခြားနေတဲ့လူတယောက်မှာအကျင့်စရိုက်၃မျိုးရှိတယ်နံပါတ်၁အကျင့်စရိုက်ကတော့အောင်မြင်မှုအပေါ်မှာမမတက်တာနံပါတ်2အချင်းဆိုင်ကတော့လူသားဆန်ဆန်လှုပ်ဆောင်တာနံပါတ်3ကတော့ရက်ရောမှုဆိုတာကိုလေ့ကျင့်ထားတာမျက်စိလေးမှိတ်ထားတဲ့ဆက်မှာကိုယ့်ကိုစိတ်လှုပ်ရှားစေမယ့်အရာတွေကိုယ့်ရဲ့စွမ်းအားတွေကိုပိုတိုးအောင်လှုပ်ပေးနိုင်မယ့်အရာတွေအပေါ်မှာအာရုံစိုက်ပါပြီးတော့ပန်းနိုင်တွေကိုကိုဟာလွယ်လွယ်ကူကူနဲ့ရပီးသားလို့စိတ်ကူးကြည့်လိုက်ဆက်မှာကိုယ်လိုချင်တဲ့အောင်မြင်မှုကိုတခြားသူတယောက်ကရထားပြီဆိုရင်သူ့ကိုမေးကြည့်ပါ။ "तू ဘယ်လိုစူးစမ်းခဲ့တယ်။ဘာတွေလုပ်ရမလဲ"ဆိုတာမေးကြည့်ပါ။ပြီးရင်ကိုကိုယ်တိုင်လည်းစူးစမ်းပါ။ယာယီဖြစ်ပေါ်လာတဲ့ခံစားချက်လေးတွေကြောင့်လက်လျှော့အရှုံးပေးလိုက်တာဟာအမြဲတမ်းအတွက်ခံစားရစေဖို့ဖြစ်သွားနိုင်တယ်။ဒီတော့ယာယီခံစားချက်တွေပေါ်မှာအခြေခံပြီးတော့ဆုံးဖြတ်ချက်တွေမချပါနဲ့။အောင်မြင်မှုတွေမှာအမြဲတမ်းစိတ်ဖြည့်ဆည်းမှုတွေရှိနေမှာပဲကိုကစိတ်ဖြည့်ဆည်းမှုတွေရှိနေပြီဆိုရင်တော့အောင်မြင်နေပြီလို့သတ်မှတ်ရလိမ့်မယ်မွေအတွက်နဲ့ကိုယ့်ရဲ့အချိန်တွေကိုလဲလှယ်စရာမလိုတော့တဲ့အချိန်မှာလွတ်လပ်ခြင်းဆိုတာကိုရရှိတယ်တာမန်လူတွေအတွက်ကုန်ကြစရိတ်ဆိုတာကရန်သူပဲဒါကြောင့်တာမန်လူတွေကငွေတွေကိုမဖြုံးတိကြတာချမ်းသာတဲ့သူတွေအတွက်ကအချိန်ဆိုတာသူတို့အတွက်အရန်စုပဲဒါကြောင့်မလို့ချမ်းသာနေတဲ့သူတွေကအချိန်တွေကိုမဖြုံးတိတာဒီတော့ကိုဟာချမ်းသာတဲ့သူတယောက်ပဲလို့ခံစားပြီးဘယ်တော့မှအချိန်တွေကိုမဖြုံးတိပါနဲ့ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆိုးရွားများတာဖြစ်ပါတယ်ကျွန်တော်လင်ငယ်ရီနဲ့မိတ်ဆွေတွေဟာလည်းနေ့တနေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်တော့ကုညာလေးအောင်ပါ